့ချစ်လို့စကြတာပဲကိုမောင်ဝင်းနဲ့ဖြူနဲ့ဆိုလို့ရှိရင်ငငယ်လေးတည်းကခင်ကြတာပြီတို့ဒီဆိုတော့လောကရဲစဝင်လာကြတဲ့ရပေါ့နော်အပြင်မှာလည်းမောင်နှမတွေချစ်ကြခင်ကြတယ်အဲ့လိုပဲစနေနောက်နေကြအဲအခုလိုမျိုးလေးရေးပြီးတော့လူတွေကတချို့ကျတော့ပူကြီးရတာဘိုင်ပူကြီးရလဲဆိုတော့တချို့ပြိသက်တွေကမသိရှာတော့လေသူတို့ကအဆုံးထိလည်းတချို့ကတိတ်မဖတ်ဘူးနဲ့တူပါတယ်အဲအဲ့ခါကျတော့ဟင်းနဲ့ဥအေးရမဖြူဘောပြောနေတယ်တုတ်နေတယ်ဘာညာပေါ့နော်အဲ့နကောကရီပဲရီလိုက်တော့ရှင်းပြမနေတော့ဘူးတကယ်တမ်းကျတော့ဖြူတို့တွေကအပြင်မှာလဲခင်ကြတယ်ချစ်ကြတယ်မြင်းရန်စနေနောက်နေကြအခုဒီလိုလေးရတဲ့ခါကျတော့လဲပြောရတာပေါ့နော်ဒါပေမဲ့တိတဲ့ပြိတ္တတွေကလဲတိပါတယ်အဲ့တော့ဟိုကိုမောင်ကြီးရဲ့အရှိအစမှာပြောတာကတော့ဟိုဟိုစိတ်လိုက်လေအဲဘာကြီးလောင်းလဲဆိုတော့ဒါပေမဲ့မလောင်းရဲပါဘူးဘာလဲဆိုတော့မြမအတော်ပြီးမှလောင်းရင်လောင်းမယ်လေနော်အခုတော့စပင်းကနည်းနည်းမွေးထားအောင်မယ်နောက်ပတ်တွေမှာလည်းမထုံမနှမ်းနေလို့ဆရာကြီးရှိသေးတယ်ဆိုတော့အဲ့ဒါတွေအလုံးပြီးတော့မှပဲလို့နည်းနည်း challenge ကိုပြန်ခေါ်ပါလို့အဲ့ဒီအချိန်တည်းကဥွေးနဲ့ဖြူနဲ့ကခင်လာချစ်လာကြတာအဲ့ဒီကတုံးစပင်ပေါက်ကလေးကအဲ့လိုလောဆယ်တော့မရှိသေးဘူးဒါပေမဲ့အဲတခါတလေကြလို့ရှိရင်တော့အိုးဒီလိုအဲ့လိုစပင်တူတူကက်ကက်ကလေးနဲ့ညှက်ထားပြီးတော့အရန်လှနေမိုက်နေတဲ့ကောင်မလေးတွေတွေ့ရင်သိတဲ့ဘောကြဆိုတော့အဲဒီလိုလေးတွေလည်းမိုက်သားပဲလို့စဉ်းစားမိတဲ့ခါလေးတွေရှိတယ်ဒါပေမဲ့ဒီနှစ်ထဲတော့မဖြစ်လောက်သေးဘူးလို့ထင်တယ်။နောက်တော့ဆယ်မစပင်းအရှင်နဲ့အလုပ်လုပ်စရာတွေအများကြီးရှိနေသေးတော့ကမလေးအောင်ဆောင်းလိုက်အောင်မ။နာကြည့်ပြတော့ပြပြစမှာပြန် share ထားသေးတယ်အရင်ကြီးရတယ်ဗါလဲတိတ်လိကိုကိုချစ်လာတော့အဲ့လိုလေးလေးနေလေးပုတ်ခတ်ပုတ်ခတ်အရင်ချစ်ပါရဲ့ဗော။အပြင်သွားမယ်လဲဆိုလဲဆိုချက်ချင်းတစ်ခါထော်။သူတို့လှုပ်လဲလှုပ်တတ်တယ်နော်။ပြီးတော့အဓိကအနောက်က music ထည့်ထားတာဟို Christmas တချင်းဟွာလေးနဲ့ထည့်ထားတာလေ။အရန်ရှိရတယ်အဲ့ဒါကိုလေကိုစီမှာ share ပြီးတဲ့အချိန်မှာလည်းဖြူဖြူပြန်ကြည့်နေအခါ20မကတော့ဘူးကိုကလည်းတခြားနိုင်ငံထရိုလာကိုကမတွေ့ဘူးလေမသိဘူးဆိုတော့ကိုစီကသူတွေအတော်ဆုံးထင်တာပဲကိုတော့အချိန်တိုင်းမှာဒါကိုစဉ်းစားနေနိုင်တယ်ပေါ့နော်အချိန်ပေးထားနိုင်တယ်ဆိုတော့မနိုင်ဘူးမနိုင်စိတ်လေးပေါ့အဲ့လိုပဲစီစဉ်ထားတယ်ကိုမထွန်မနှမ်းမလုံလို့ရှိရင်တော့မှပရိသတ်ကကျိန်းတာမှာမဟုတ်ဘူးမလုံလို့အောင်လေဝိုင်းပြီးပတ်မှုမဲ့သူတွေရောမှတပုံတပင်မြင်တဲ့အတိုင်းပဲဒီနေ့ကြော်ညာလေးကတော့ဒေါက်တာအောင်တီဟာရဲ့ဒီဒေါက်တာ A clinic ပေါ့နော် aesthetic clinic အတွက်ကိုအဲ့မှာအစ်စ်ရောက်လာတဲ့ဒီပစ္စည်းလေးပေါ့ဒီဒေါက်တာ A ရဲ့ဒီ laser machine သူတို့ကတော့ diamond lift laser ဆိုပြီးတော့သူတို့ခေါ်တယ် diamond lift laser အဲ့တော့အဲ့ဒါလေးအတွက်ကိုကြော်ညာလေးရိုက်ပေးတာပါကိုငင်းကိုရိုးကိုအောင်တီအရုံးနဲ့ကြတော့လဲမောင်မားတွေလိုပဲခင်သွားကြတာဆိုတဲ့အခါကျတော့သူတို့ကလည်းဒီမှာဆက်တခုအသေးရောက်တယ်ဖြူဖြူကအသားလုံးဝမဖြူခြင်းနဲ့သူဆိုတော့သူတို့ကလည်းတိတ်ချပြောပြပါရတယ်။အဲဒီဆက်ကအသားဖြူအောင်လုပ်တာမဟုတ်ဘူးဖြူဖြူရဲ့ညိုညိုလေးကိုပဲជីជីဆူဆူဝင်းဝင်းတက်တောက်လေးဖြစ်အောင်လို့လုပ်ပေးတဲ့ဆက်ပါဆိုပြီးပြောတဲ့အတွက်ကြောင့်ကိုကလည်းယုံကြည်စိတ်ချစွာနဲ့ဒါလေးကိုလည်းစံသက်ဖြစ်တယ်။အဲနောက်ပြီးတော့ကိုလည်းသဘောကျတဲ့အတွက်ကြောင့်ဒါဟိုကြောင်ညာပေးဖြစ်တယ်ပေါ့နော်။ဟိုစိတ်နေဖြန့်ကျဲလိုက်တဲ့ချိန်မှာလေကိုကဒီဒေါက်ဖနက်နဲ့ရှောက်ရတဲ့ခါကျတော့ဒီ down နဲ့စိတ်နဲ့ထိသွားတဲ့အချိန်မှာဆိုခြေလမ်းမညီအဲ့လိုမျိုးလေးတွေဖြစ်တာကြီးလဲကြီးရတယ်။ဘာလို့လဲဆိုတော့ तू ကဒါရိုက်တာကဖြည်းဖြည်းလေးရှောက်ခိုင်းတာ哦။ဖြည်းဖြည်းကကြောင့်လမ်းရှောက်ရင် quack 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 နဲ့ရှောက်နေကြမိမလေ။တခုဆိုလို့ရှိရင်အဲ့လိုပြန်ပြန်ပြန်ဟိုဘဘဘအဲ့လိုဝုံဝုံဝုံနဲ့လှုပ်တက်တဲ့သူလမ်းရှောက်လဲတအားမြန်တယ်ကိုက။ပရိသတ်တွေလည်းတိမာပါစင်ပေါ်မှာအတက်စင်းလုံးနေတော့မပြေလွှားပြီးတော့တက်စင်းနေကြသူဆိုတော့အခုကတော်တော် main ကလေးဆောင်လို့ဖြည်းဖြည်းချင်းတော်တော်လေး slow mo နဲ့ရှောက်သွားတာအဲ့မှာစိတ်နေနေမိ balance ကမညီအဲအဲ့လိုမျိုးလေးကတော့အမှတ်တရဖြစ်တယ်ပေါ့နော်။နောက်ပြီးတဲ့ခါကျတော့ဒီဝတ်စုံနှစ်လလေးတွေဝေးရရင်ကိုယ်ကသဘောကျနေတာဆိုတော့